ကျောင်းတိုင်းဟောပါပဲပါဗျာ။ဟောပါ။ကျောင်းတိုင်းစာပဲပို့မှာတို့မြင်နေရတယ်ပါနော်။မြင်နေပါ။ဒါပဲမြင်နေပါ။ကဲပါကျေးဇူးပါတော့နော်။ကျောင်းတိုင်းစာပဲပို့ရအောင်။ကျေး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 က
哎，什么怪啥的？怪啥的？怪啥的？喂嘛，喂，等我嘛，喏。这家去厉害嘛，到达沙皮吧。喂，抓的好贵啊。欧巴，欧巴，对吧？喏，来，欧巴。哎，给，交代沙皮吧，喏。交代，米多阿米普。哎，哎呀，是个啥来个？Wow.
ကဲဒီကိုရတယ်ဘယ်ကမှစီစဉ်နေပွဲတော့ဟေးဟုတ်တယ်ဝေဝေဟဲ့ပြပါကြတော့ပြပါရောင်းတိုက်စားပြီးဟာတူပါတော့1 2 1ကျုပ်ကဘယ်လိုလဲလာနေလားနော်လုံးတော်ကြီးကိုခန်းမှရှိပါတယ်ကျုပ်ကမင်းကြောင်းနေတော့ဘာလဲဟုတ်ပါရဲ့ကိုနော်ချန်လေးအချက်ကအမှတ်နဲ့နားမကြီးပြီးအဲ့အေးရရှိတာအမှတ်မှရပဲနော်ရာလူပါဟေးဟာဟောနေပြန်တော့ပါချင်းထိလာတာကောင်းလိုက်နော်ကောင်းလိုက်ပြတ်ပါရောဒီကိုပြတ်တော့ပါလေ2 1ပါဗျာနှစ်ခုနှစ်ခေတော့ဆိုပါဗျာဒီလိုလိုက်ပါဟုတ်လားเออไอ้ตาเดเดเดไทเบนน่ะตัวลาจ้ะเดเดเดกราฟิกอัพไดน่ะเพื่อนเอาดิตัวเนี่ยเกมเกมอัพไดน่ะเพื่อนไดอัพไดน่ะเพื่อนโอ้โหมันมาที่โอนเนี่ยมันมีโดดแบบตัวเล็กขึ้นมาตัวเนาะถ้าจังหมดหม่องนี่เลยเอ้ยกูหม่องนี่คืออัพไดน์ขึ้นมาเนาะก็ตัวมาแล้วถ้าเกมโหดเนาะถ้าเกมนี่ซื้อมาไม่ถูกอ่ะโอ้มีวาเลยครับโอ้ยครับครับไอ้กันครับ3 1ขึ้นตัวเลยครับเนาะ3 1ขึ้นไปแล้วเนาะ1มาโอ้อะแล้วขอเหมือนกันเนาะมีชื่อแล้วมาอีกแล้วครับโอ้ยครับตอนนี้เราได้สอนมาแล้วครับคุณเอาไว้เจี๊ยดาป่วยมาเรามาที่นาต้องเลยก็กระซ่าอาฉาดาโหกระดาตีนดาโหที่ไทม์ออกขอพี่แล้วมาအေးစီစီကစားလာတွေ့မြင်ရတယ်เนาะအရင်တော့အဲ့ဒီအရာတွေကကျွန်တော် national သမားတွေမှာပဲတွေ့မြင်ရတယ်ဟုတ်တယ်မလားဘုရားရောဘာကိပါစာပကိကံရောတွေ့မြင်ရတယ်1 3ပါဟယ်လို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 1 3ပါဗျာဟယ်လိုဟုတ်ကဲ့ပါကျွန်တော်အဖက်လေးထည့်ထားပြီเนาะဟိုအချင်းလေးလာနေပြီဟုတ်ပါပြီအခုတော့ကျောင်းလိုက်စားတယ်နည်းပေါက်ပါတယ်เนาะအေးကျောင်းလိုက်မန်နေတဲ့အပင်လူကိုတည်းကျောင်းတော့လည်းအပြည့်ရတော့เนาะခပီးတဲ့ဝန်သားချင်းလူတွေချင်းတိုင်းကိုဖြည့်စုကြအောင်လေဟုတ်ကဲ့ကျောင်းလိုက်မောင်းနေရပါဦးခင်ဗျာအောင်ကြည့်ကြည့်ပါဦးခင်ဗျာ1 3ပါဟေးကဲနှစ်ဖက်ကျောင်းသားစာပေကတော့ပိုက်ကျိုးသွားခဲ့တယ်ခင်ဗျာအဲ့ဒါ3 1ပါ1ပါနော်ဒီဆက်ဝေးမယ်3 1ပါဒီညာလုံးနေများပါလေအဲဆက်ဆုံးဟမ်အားလည်းပါပါကြီးသွားကဲပွဲတရားတော့တွေ့မြင်ခဲ့တဲ့အတိုင်းပဲဒီတော်တို့ပန်လေးကြောင်းလိုက်ကတော့နှစ်မှတ်ပါနဲ့ဥဆောင်ကစားနေတယ်နော် 1 3 3 1ပါโอเคมานะนะครับเอาไปแล้วเอาไปแล้วยังซ่าเลยเนาะครับ3ซ่าไปกว่ามาแล้วกองม้วนมาลงเจ็ดยาลูกอุ๊ยกว่ามาอุ๊ยจะเพิ่นไปดูยาเอ้ยกว่ามาကပောက်တယ်ဗျာနော်ကိုယ်ကဖြစ်သွားတယ်ဗျာနော်ကြောင်းတိုင်းစပဲတလုံးချက်ပောက်သွားပြီဟိုးဝမ်းမာဟိုးဝမ်းမာကဲကဲပါနော်ကျောင်းဖြစ်သွားတယ်ကောင်းနေဦးဟုတ်ကဲ့ဆင်းနေတဲ့ဖေးရတယ်ဘာမှမဖြစ်ရချီးနေပြီးရမှာဖြစ်ပါတော့ဟုတ်ကဲ့ပါကိုကြီးဒီလေးပြည့်အောင်ဟိုးဝမ်းမာအပေါင်းလုံးလည်းအဲ့လိုပဲယူထားကြတယ်ဗျာနော်တကယ်ကိုကြည့်သူကျွန်တော်ပါပါလိုက်ပါဆက်ရအောင်ကောင်းတယ်ဗျာကောင်းနေပြန်တော့ဖူတဲဖြည့်ကန်တာကြီးတွေ့ရပြန်တော့ကောင်းပါလေဗျာဝါဝါဝါဖိုးပါဗျာဝါဖိုးပါခိုင်းတယ်ရာလူပါရာလူပါရာလူပါဟေးရာလေးကြီးကောင်းပါကဲဝဲကောင်းပါရာဖိုးကြီးကောင်းပါလေဗျာโฮวามาโฮวามาวามาครับวามาโฮวามาครับเนาะเกได้ออกมาเนาะเกตาดาชื่ออะไรตาท่าจะมาละโฮวามาดูจะไว้ในตาท่าเนาะอย่าชื่ออะไรตาท่าจะมาเนาะอาเดียชื่ออะไรตอนนี้จะมาพี่โนะกาจีเทียรี่เนาะยาบครับကိုယ်လည်းကြီးဖြစ်ပါလေ
တဲ့ဥမာတော့အဲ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 ပြက်ကားတွေပါဗျာပါလက်ပါအဲဟုတ်တယ်ဗျာနော်ကျောင်းသားလို့လည်းနိုင်ငံစောနဲ့ပြောနေတာဖြစ်နေတယ်လာပါဗျာခွဲရတော့ခေါင်းစပါဗျာနော်ကျောင်းလိုက်ဆက်ပါဟိုးဝမ်းပါဟိုးဝမ်းပါကျောင်းထဲကံထိုးနော်ဟုတ်ပါတိုင်းပတ်ချင်းလေးတလုံးရပါခဲ့ကြပါเนาะပတ်ချင်းလေးတလုံးရပါခဲ့ကြပါเนาะโอเคแล้วมาไล่จ่าเลยเนาะไปกวนมาดาลูบาดาลูบาเฮ้จองได้เลยကြောက်တိုက်ကစားပဲကဘူးချင်းပါဆိုရင်တော့တံပဲပေးထားလို့ပဲဖုံဖုံနဲ့ဝီဝီနဲ့နေတယ်ဗျာနော်စားပဲချင်းကြောင်းသားစားပဲပါโอเคမြန်မာရိုင်းကြောက်လို့ပါနော်ဘာလဲပြန်ရောက်ရင်တွေ့တယ်ဗျာ15ပါ15ပါဗျာဘောရင်လုံးလာဟုတ်တယ်ဟိုလေးအလားပါโอเคပါဝင်လာတော့နော်15ပါ15ပါဟေးโอ้วีว่ะวีตั้วไปเลยกันเนาะ5 1มา5 1มาเนาะเนี่ยมันไม่ตีหรอกပေါ်ပါလေပေးပါလေတွေ့ရအောင်ပေးပါလို့ဟုတ်ကဲ့ပါเนาะကျွန်မတို့ကျေးဇူးတင်ပါတယ်เนาะဒါဗေလာတွေကတော့အခုလောလောဆယ်တောက်တူပေးတာပေါ့เนาะယာရုတက်ပေးတာဟာတီတီယံမွားတယ်ဗိတ်ကအမေဟိုတယ်ဟိုတယ်နေထားရတာဒီလိုပါပဲเนาะဝင်းကတော့မြောက်နောက်ခုပလုံးမကားဘူးတဲ့ခင်းပါဗျာဟုတ်ပါဘူးမြတ်တက်ပြီလမ်းကြောက်လို့ပါเนาะဘာလို့တောက်ပါအဲရပြီလားမသိဘူးဗျာလာကြီးပေးမှမကြည့်ပါနဲ့เนาะဒါပါပဲကဲမတော်ပြန်စပါပြကျွန်တော်မှန်ရတော့ဟုတ်ကဲ့ဒီမှာတာနဲ့ဘွဲဥစ္စာနေတယ်နော်ဟိုင်းမမဟိုင်းနော်တော်တော်တပတ်တက်ပြီဟိုင်းဝါဖြစ်သွားတယ်ကနော်အကြောင်းသားရဲ့စာပဲတစ်လုံးအကြောင်းသားကိုထပ်ပေါက်သွားခဲ့တယ်ကနော်ဒီဆရာကျေးဇူးပါဆရာ။ဘောမာစက်1ဖြစ်သွားပါပြီနော်။ဘာသာနဲ့စာပေနဲ့တော့တကယ်ကိုဒိန်းသားဖြစ်နေပြီဗျာ။ဟာ။စက်ဘောမာ။ယာရူပါ။ဟမ်။ဆရာဘယ်လိုလဲ။ဘောမာ။ဟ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 ာ။ကွဲရအောင်ရာသီရှိရပါတော့ကဲဘာမှမဖြစ်ပေါ်နိုင်တဲ့ကွဲယူလို့
ဒါလေး3កောင်ក្រុមមកပါလေး3កောင်ហើយចាទៅရှိជីដាក្រុមនេះយារោពីមកពីពីលុပြောមកเนาะအဲ့ဒါမပြီးသေးပဲနဲ့သူ့ပြီးရဲ့လူရှိပါရောနောက်ပြီးရဲ့လူတွေရှိတယ်သူကဒီနေ့ကြာတယ်သူကလည်းမှာကဲလေးတော့ပြဆောက်ပါလေသူစိတ်တော့ပါတော့ကိုယ်ကနည်းရှိပဲနော်37ဖြစ်သွားပြီနော်ကောင်းသားစားပဲတလုံးပေါက်သွားခဲ့ပြီ။အားလုံးပဲကောင်းပါရဲ့။ဘာပဲဆိုဖြစ်သွားလိုက်ကြသူကတကယ်ပါတယ်ဗျာ။ဘာမလို့ဆိုဖြစ်သွားနိုင်လဲ။အမှန်တရားနဲ့ပြော37တော့ရောက်ရှိလာခဲ့ရ။အားလုံးပဲဘာမလို့ဖြစ်သွားလိုက်ပါလဲ။ဟုတ်ပါဗျာ။ဟုတ်ပြီဗျာ။ခုချိန်မှာဥမောရဲ့ခေါင်းကလည်းကိုယ့်ရဲ့ကွဲသွားနိုင်တယ်မယ်။ကျေးတင်လို့ရလား။ကျွန်တော်လည်းအိုက်ဖုန်းတိုင်သွားနိုင်တယ်ဗျာ။ကျေးတင်လို့မရဘူး။37နော်။ညာတော့ပြောလို့ရတယ်ဗျာ။အင်းနေနေနော်ဘယ်လိုတောင်းနေလဲဆိုတော့35မိနစ်ကခံသွားတာဟုတ်နော်တို့ဆိုအဝင်ကိုရက်ဖြစ်သွားတာပါဗျာနော်ဟုတ်တယ်ကျောင်းသားကတော့ဟိုတောင်းဆောင်လိုက်တာကြောင့်ဗျာ37ပါဗျာဟုတ်ကဲ့ဟိုဆိုဆက်မောင်းနိုင်တယ်နော်ပွဲရတာနော်ဖို့ရှိကျွန်တော်ပေါ် line ကျွန်တော်ပေး line ကြောက်လို့ပါနော်အလုပ်တောင်းပါပါတယ်အဲ့ချင်းလေးအားလုံးပဲဘာမဆိုဖြစ်သွားနိုင်ရဲ့ဆိုရအမှတ်ရမကြေပါပဲဗျာဟုတ်တယ်လောလောရချီးသာပွဲဟုတ်ကဲ့ပါကိုလေးကြီးဟုတ်ပါဗျာဟိုကကျောင်းသားဆောင်လာတယ်ပေါက်ပြီးခင်ရတော့ဒေးသားပဲဗျာနော်47မှာပေါင်းနေပြာเนาะဟာ47မှာ7 4ပါဗျာဟာဥမောက်သေးပါလေဗျာဥမောက်သေးပါလေဗျာဟုတ်ကဲ့ပါเนาะကျောင်းပြပြရင်ဒါပါပဲဟောတော့ဆွေးနေဟာဟောပါမယ်လားမီးဘူးဘာဘာဘူးတန်လေရပါဗျာဒီဝါရမလောက်ကြီးပေါက်လဲဆိုတော့စိတ်မဆိုးကြီးပါเนาะလမ်းတွေတို့ပြကြီးပါဗျာကဲညာဆက်ပါဘူးဘာဘူးတန်လေရပါပြီအေးအေးကျေးလေးမီးအေးလေးတစ်ခုတော့ပါဘာဟောမီးတော့ဗျာကောင်းတိုင်းသတဲ့ကန်ကြီးကိုဆယ်ပြီးသုံးလုံးကန်ပြီးကန်သွားတာတွေ့မြင်ရတယ်နော်ဒိတ်ဘာပါဘာဒိတ်ကိုနဲ့တော့ကိုင်းချင်းဒိတ်ဖိုးပါဒါဘာမစုံဖြစ်သွားနိုင်လဲဆိုတော့အလေကားအနေဆိုတွေ့ချိန်သွားခဲ့ပြီကနော်တွေ့ကျွန်တော်တော့အလင်းအကုန်ထိန်းထားပေးရအောင်လက်ကိုဒိတ်ဖိုးပါဗျာအဲ့ဒီကိလောက်ကတက်ကြည့်ပန်းကြီးလည်းမပြောနဲ့ဒီမှာရှိုးဝါးတွေတောက်တာကိုအချိန်တွေတောက်တာကောင်းတော့တော်တော်စမ်းကြီးနေတာဘေးလိုက်ဥမာဖုံးပါကျွန်တော်ဖုံးပါအေးဖုံးပါကဲဒီဖုံးကိုကျွန်တော်မန်းလေးရောက်တာနဲ့ကျွန်တော်လေးတန်းပြစ်ပြီဗျာဒီဖုံးကိုနော်မရောက်နဲ့ပါခဏပူပြီးလိုင်းကျသွားတယ်ကြာဘယ်လာရင်ကစပြီးတော့ဈေးသေးပါအေးဒီဖုံးကိုမန်းလေးရောက်တာနဲ့ကျွန်တော်ပြစ်ပါလို့ကဲဘယ်လာရင်ကတော့1000လေးကြာစပြီးဈေးသေးပါကြာဟုတ်ပါရဲ့ကြောင်းမှာရှားပါဘူး။ဟုတ်နေလားနော်။ဒီမှာကျောင်းထဲကတက်ဆယ်လေးနော်။အမှန်ဆောင်ဖြစ်သွားပါလား။ဒီမျိုးတွေမမီးတွေဖြစ်သွားပါလား။ကဲလိုင်းလေးကြာပါလား။ဒီတက်လက်ကိုအပေးတာ။ကိုအိမ်ပါ။ကိုအိမ်ပါ။ကိုအိမ်ပါ။8 4ပါ။8 4ပါ။ဘိုးကဘိုးနည်းနည်းရွာနေ။ခုချိန်မှာမိုးနည်းနည်းရွာပါတယ်နော်။ဘိုးနည်းနည်းရွာပါနော်။ရာလူပါ။ရာလူပါ။မဦးမကောသေးသေးလေ။ခုကမိုး1000ဝဲတယ်။ကဲ1000ဝဲတယ်ပြက်လာပါဗျာ။ပြက်။ဒါရဲတာကိုမိုး။ဟာပါပြက်လာပါဗျာ။ကျွန်တော်ကဲတော့ကဲတော့ဟိုကိုလိုက်တော့နော်။အိပ်ပါလေ။ဘိုးအိပ်ပါ။အိပ်ပါ။ဟောအိပ်ပါ။ကဲနိုင်ဆုံးရတော့ရိုးတိုးရိတ်တိပေါ်နေတဲ့48ပါ48ပါလားနော်ကဲဘာမဆိုဖြစ်သွားနိုင်တဲ့39 3 4ရရတော့
ကိုတို့ကြီးခိုင်တယ်ကိုအိတ်ပါဗျာဒီဘက်ဒီနေ့မှာတော့เนาะဒီနေ့ပါတဲ့အတွက်ကျွန်တော်တို့ဖိုးတိပါဘုန်းတော်ကမှလည်းကြဲဝဲကြီးစပ်လို့နေတာလေဝိတ်တလောက်ရောပါဘေးကမဟုတ်သေးပါဘူးဘေးကတယောက်တည်းတယောက်တက်ပြတ်လာပါပြီ3000နဲ့ဖေဖော်ဝါရီဖြစ်လို့ရတယ်အဲတော့ခဏတော့မှာနေရတယ်3000ဖြစ်သွားပါပြီဝေးပါ58ဖြစ်သွားပြီကနော်58ပါ8ပါတော့ခဏတော့မှာတကယ်ရှင်နာမှာနေပါတဲ့အတွက်ဖြစ်သွားပါပြီကျောင်းမကြီးကလေးကြီးဝေးနေတယ်နော်ငါကတော့ fight 8ပါလုံးနေပါလေ။ယာယူပါ။ဟေး။ဟေး5ပါ။5ပါ။ကိုချင်းဝင်มาလေးပေါ့။ဟေး5ပါ။ကောင်းတဲ့ကသုံးတက်ပေါင်းပေါင်းနဲ့။သုံးတက်နိုင်ရင်သူ့ကမှမပေးရဘူးလား။ကဲတန်းရောက်ပါเนาะ။ကျွန်တော်လေတော့တိုင်းစင်းသွားတာလည်းပဲဘာမဆိုဖြစ်သွားနိုင်လေဗျာနော်အခုချိန်မှာတော့မိုးနေနေရွာပါလေကွာစွန်းရပြီကွာဒီလိုမှ17ပဲဆိုတော့တန်းပါဗျာဒီတော့ဒီဘွဲနှစ်ဘွဲကိုတောင်းလာတဲ့လူတွေကရှိလို့ရှိရင်ချုံးခဲ့မယ်ဆိုလို့ရှိရင်စီပြီးတော့အေးချရနေပြီးတော့ဒီမှာကျွန်တော်တို့ဝဲခန်းဒူးတဲ့ဂိမ်းဆိုပြီးစောက်နေပါလေနော်ဘယ်ကနေပြန်ရှာလို့ရပါလဲ။ဒီပါပြောတာပါ။ဟုတ်ပါတော့ကျွန်တော်တို့ပြင်ရဆေးတွေရှိတယ်။ဒါကဆီမီယာကဆေးရင်မှရေ။တန်တန်မထမ်းတော့။အေးဖိုက်ပါ။အေးဖိုက်ပါ။အေးဖိုက်ပါ။ကျောင်းလိုက်စားပြပါ။ရေးလာ58ပါ58ပါကျောင်းလိုက်ကိုအရန်ကောင်းနေရလို့မေးတယ်ဗျာကျောင်းလိုက်ပါနော်ကျောင်းလိုက်ကိုမှတ်ထားတယ်ဗျာဟုတ်တယ်ရားလိုက်ကိုပြန်ရတော့ကျွန်တော်တို့ကျောင်းလိုက်လို့ရတော့မပြည့်စုံလို့ရှိတယ်ဗျာဘယ်လိုလဲကျွန်တော်ကကျွန်တော်ကအိုက်ဖုန်းမဟုတ်ပါဘူးနော်အိုက်ဖုန်းနဲ့ညောင်းဖုန်းပါကျွန်တော်ဘောဒီရောဥမာကျွန်တော်တို့ဖုန်းဖုန်းကတော့ဒီတောင်းချက်သွားပါလိမ့်နော်ကဲကျွန်တော်တို့ကျွန်တော်ကြိုက်တယ်ကျွန်တော်မကြိုက်ဘူးကျွန်တော်တော်တယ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 ်တော့မကြောက်ဘူးလေကျွန်တော်ကြောက်ရတယ်တော့ကျွန်တော်ချင်းပွဲလို့ပဲကြာကြီးပြန်တော့ကျွန်တော်ရယူပါလို့ပြောင်းမိုးအပေးကျွန်တော်တို့အခုချိန်မှာတော့အမတ်ကတော့ဖိုင်ပါတော့အမတ်ဖိုင်ပါတော့ကျွန်တော်တို့မိုးနဲ့လေးရွာလို့ပြရတယ်ဗျာဒေတာအောင်လို့ပြီးပါတယ်တုံးလေးတွေကတော့ပြန်တော့တုံးပါတော့နော်ဒီတုံးမှာတိုင်းဟုတ်ကဲ့ကျွန်တော်အဲ့ဒါဟိုဟာသေးရအလုံးရောကအထုပ်ကိုတောက်လိုက်တာဘာလို့တော့ရောက်နေလဲဒီကေပလာတယ်ပလာတာလိုက်ပြန်ဒီကေလိုက်ပြောပေးရတော့တော့ပါကြီးယူပါနှုံးလို့ပိတ်ကြတယ်ဒုက္ခတွေရောက်နေတယ်လေကောင်းလိုက်ကန့်နေပြောင်းနေပါနော်ဒီကောင်ကမှန်လေးအေး5 5ပါအေးသူတွေပါကဲမလေးဖိုက်ပါတော့ပြရနော်ဖိုက်လေကြီးအာမခံလာတော့အာမခံတော့အေးသေးတယ်ဘာဘူးရလို့ပြီးပါလေကိုတွေးပါတဲ့တောက်ဘူးရလေပြီးပါရနော်ဘူးရပါပါလေကာရင်တို့ဇန်နဝါရီလို့မေးကြည့်ရဲတော့ပူတိပါလေဇန်နဝါရီထဲမှာတော့မိုးပူကြပါလေโอเคလေ3000ခွင့်ပါပါတက်လာပြီခင်ဗျာတက်လာပြီเนาะโอเคခင်ဗျာကြည့်နေတာကြည့်နေတာကြည့်နေတာလေကိုကြီးသွားတယ်ဗျာเนาะကောင်းပါရဲ့ဆက်တော်ပါအားရှည်ရပါဘုရားကောင်းပါရဲ့ကျောင်းတိုင်းကဆယ်ရယ်ဗျာเนาะကျောင်းတိုင်းကဆယ်ရယ်ဗျာเนาะအလူမဝတာတော့ဆယ်တိဆယ်တာဗျာငါလာရတာကြီးဥမာကတိတ်နေတိတ်အားရှိပါလားတိတ်နေတိတ်ပါတော့ဥမာရဲ့စပ်ပါ5 8ပါတိတ်မခေါ်သေးဘူးလားတော့တိတ်မလို့ဘာပါခဲ့ပြီလေ။ဒါပါရဲ့အဲ့ပါဗျာ။ဒါပါရဲ့စပါးကတော့မှန်လေတော့ပုတ်ရှိပါ။တန်တာပါပဲလေ။ခြေတလုံးဝေးခိခိပေါ်တယ်။ဒီခွဲတွေကတော့ခါကြရေကတော့သရှင်လည်းရေရသလိုစပ်ပြီးပြန်ပြန်ပေါ်လို့လေ။တို့ချိုးလူတွေကတော့ရေထဲမှာရောနေဘိုးတွေပြည့်နေတယ်ဗျာ။ဘယ်လိုတော့ခိခိကြမယ်နော်။ဒါတော့6 8ဖြစ်သွားပါ။နံပါတ်ပဲကွာစားတော့တယ်ဗျာ။7 8ဖြစ်သွားခဲ့ပြီနော်။ဆာဗီကတော့ဘယ်လိုဖြစ်ပေါက်ပြန်ပါလဲဆာဗီတိုင်းပါအဲ့ဒါကတော့ပါပါနော်7 8ရေပေါင်းတယ်ဟုတ်ကဲ့ဒါကလည်းရပါတယ်ကလည်းဒီကတော့ဆေးကြောက်အစိုးရကြီးညာကတော့ဦးရီရွာတိုင်းလေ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 းဘာလို့ဆိုတစ်သွားလိုက်ရမှတ်ကိုတော့ရောက်ရှိတာ10 3ပါတယ်နော်ဟိုရေနုမာမူတိရေရကလေးညာမှာအဲ့ဒါမှပဲကွာတော့တယ်ဗျာနော်မရပါဘူးဥမာပေါ့ပါဘု
ကိုယ်ကြီးဒီမှာရေးရှိတယ်ကျောင်းတိုင်းကလည်းပြန်လာရတယ်ဟာပြန်လာပြီကွာဟုတ်ကဲ့ဗျာပြန်လာပြီနော်အိုးဟာ7ပါတယ်အဲ့7ပါကျွန်တော်မှန်နေတဲ့ကျောင်းတိုင်းကိုကျွန်တော်ညီကြီးလုပ်ပြီးရတော့ ကျောင်းဆရာပဲဖြစ်ပါတော့ကြာကြာဒီကောင်မလေးကြီးရှောင်းတယ်ဟိုးဒါပေမဲ့စာပြေကတော့ဘယ်လာနေထူးမဲဘယ်လာနေဘယ်လာဟိုမှာတကူရှိရဲ့ဘယ်လာနေဟိုမှာဘယ်ရာပါသုံးရရေတော့ငါကြီးတဲ့မှာဘယ်ဒီမှာဆိုရင်တော့အမတ်တာနေဆိုရင်လည်းပုံလို့ရတဲ့နေတော့ကိုကြီးရလာအောင်ရအောင် 7 chain 7 8 ပါ 哎呀，这操的，这个干的，这操的干的，多了，这个，然后下到牛肉，这个乖吧，好个了，将这东方给妈妈了，哎，7嘛，8嘛，慢慢的了，将来要上班，将来也是吧，这将来8呢，8呢吧，怎么样？8呢，8呢吧。 8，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 8
ဘာသာလဲလားဘာသာလဲလဲကိုယ်ကဥမာထောင်လားလေကျောင်းသားဟုတ်ကဲ့ကောင်းလိုက်ကျင်းနေကားတဲ့ပြတ်တယ်အမှန်ပါဗျာไอ้ออลูกอ่ะเราบ่มาซุผิดตัวได้เนี่ยดิครับพี่เนี่ยมัดดิโหลมัดดูแล้วยောက်ชิดาไปแล้วเนาะแกบ่มาซุผิดตัวได้เนี่ยเนาะကိုရဲထားအောင်ရေးဒီဘက်ကတံမက်ကုန်သွားတာလားကိုဘက်ကတံမက်ကျသွားတာလားတို့နိုင်ကြရတော့တွေ့နော်ကျွန်တော်ပြီးတော့အဘိရဲ့ဝါနာရှင်ကိုကြည့်ချင်းတော့ကျေးဇူးကြီးရှိတာနော်ဒါပေမဲ့တောင်းမှမှာလေနိုင်ကြရောလို့ပေါ့ဒီအားလုံးလည်းတောင်းမှမှာလေနော်နော်တို့ချက်နာထားမတန်နဲ့အောင်ရှိလို့ရပါလေဘယ်လိုရက်တူကို900ဒီစကားချပေးလို့ဘယ်လိုလဲဟာတော့လေဘယ်လိုလဲဟာဘွဲရလို့ဟုတ်ပြီလို့ပြတာလေအေးပေါ်ပါတော့ဒီလိုလေးတော့ဒီစကားချပြီးအပေးနေပါလေကဲပြန်စပါကြโอเคบ่เด้อเจ้าเลยไม่ตีบ่าวเจ้าน่ะชื่อเอามาเนาะจองได้กูตีนกูลงเลยเว้ยเจ้าตัดไปแล้วอ่ะอ่ะดูเอ๊ะโอ้บ่เนี่ยตัดดูดิเป้อ่ะดูတော့จองน่ะก็18บาทเลยกูตีนกูรู้มั้ยอีญุรู้เราไปนั่งมาแล้วเจ้าอ้าจ๋าตัวเนาะเจ้าญาติพี่อ่ะကျွန်တော်တို့လူမမဟုတ်ပြနဲ့တည်းတရားတွေတင်းတော့ဆင်ကိုပြတရားတက်ကြကျွန်တော်တို့လွှတ်လွှတ်ရှိပါတယ်ဟုတ်ကဲ့ပါပြရထားပါရေကျွန်တော်တူဝမ်ပေးချပြီငါကတူဝမ်ပေးချတူဝမ်ပေးချပြီကိုလည်းပြတ်မခတ်တော့ဘူးဟုတ်ပါလည်းပါတယ်ကိုကြီးကဲတူဝမ်နည်းစားပြပါလည်းလေးစားပြထိုးပြီးတော့โอ้ชิ้นตะโลงปอกตัวไปเลยครับเนาะ98ครับ98ครับเนาะประมาณนี้ประมาณนี้ชิ้นตะโลงปอกตัวไปเลย98ก็จ่อลงมาเลยครับเนาะ98ครับ98บาเนาะยาลูกวายาลูกวาเฮ้ยเอาไปเอาไปเลยเนาะเอาไปเลยครับไหนมาเนาะไหนมาเนาะแหมเลซาเป้กองแกไปแม้แล้วโหกะจองตาเปลี่ยนกองตาดิแกจองมาไลฟ์เต็มตัวรออารมณ์ตื่นในไดมั้ยควยอ่ะรอแกกูแมสั่นในตัวแกรอก็ย่อดับมึงเนาะมาๆกูจะยิงแมสโซ่ย่าแกมาก็ไหนไหนไอ้บ้าไอ้ไหนเอาไอ้ไหนมา
ดาวนายซาเปตโลชับปอกบาเลยดาวนาก็ซาเปตอกเลยสิแต่ตาเปียดิเนี่ยเปียดิเนาะแม่ก็ไม่ได้ไหนโอ้บาดาวนาก็ซาเปตอกเลยแต่ตาเปียดิเนี่ยเปียดิเนาะแม่ก็ไม่ได้ไหนโอ้บาเจ้านาก็ซาเปตอกเลยแต่ตาเปียดิเนี่ยเปียดิเนาะแม่ก็ไม่ได้ไหนโอ้บาเจ้านาก็ซาเปตอกเลยแต่ตาเปียดิเนี่ยเปียดิเนาะแม่ก็ไม่ได้ไหนโอ้บาเจ้านาก็ซาเปตอกเลยแต่ตาเปียดิเนี่ยเปียดิเนาะแม่ก็ไม่ได้ไหนโอ้บาเจ้านาก็ซาเปตอก
ก็เลยเยอะตันตันขนาดท่านตันท่านกระทะก็กระทะก็กูอยากตันละเบ็ดละเผ่าเบ็ดก็เผ็ดเนี่ยตันกูบอกเอาใส่ตันละกูจะดูตรงไหนที่จะจ่ายจ่ายตันละเลยมานั่งบ่อยเลยนะไหนจะมาโอ้
Thank you.
ကျွန်တော်ကျွန်းနတ်ဆယ်နတ်ပါကျွန်တော်ကျတော့ဟိုဘယ်ကိုကျွန်တော်ပါလုံးဆန်းနားလေကနော်ဘာလို့ဖြစ်ပါလဲခေါင်းကြီးကဲအားထက်ကတော့ထုံးကြိုင်ပါရောအားထက်ကိုယ်တိုင်ထုံးကြိုင်ရယ်ဘယ်တွေကဖြူတွေရောထုံးကြိုင်ရယ်အားထက်နေထုံးကြိုင်ရယ်ကနော်ဒါလေ၃ပါကိုယ်မှာ ကျွန်တော်ဒါဒီလေ၃ပါကိုယ်ကျွန်တော်ကတ်လာတယ်ဘယ်နေရောနော်ဟိုကတန်ချင်းဟိုတဲ့ဟိုကတော့ထုံးကန်ဟာရောတိုင်းကူထူရောအမှန်ပါလေဒါကမတိမေမတိသိရပါလေဟေးကျွန်မကတော့လေဗန်တမ်းမလေဗန်တမ်းမ ကြာပြီလားအေးရောနော်ဖူတင်းနော်ဖူတင်းကတော့ကိုတင်ကိုနဲ့ခေါ်အပ်ထားရကြကောင်းလည်းမှာဟိုရာချေရောနေရဲ့ဟိုရာသူဆိုတဲ့အိမ်မတိုင်းဟာတို့ရဲ့ကောင်းကဲ ဟုတ်တယ်စားပြီးစမ်းမယ်ဗျာနော်ဒီစုပါစားပြီးဒီတမနဲ့ကိုတမနဲ့ကိုငိုချောက်ရပြီဟိုတက်တလုံးစမ်းနေတော့ဘလုံးကစမ်းနေနှလုံးစမ်းနေဗျာနှလုံးစမ်းလိုက်ပြီကောင်းတယ်ဗျာတမလို့ကောင်းရင်ကြောင်းမယ်ဗျာကဲရစားပါဗျာကြောင်းတာထိုးပါဖြစ်ပါလေကဲစမ်းပြီးတော့ကြောင်းသားပါလေကိုယ်ကနော် ဒီတဲ့ကမြောင်းလာလို့ဘိုက်တယ်အချိန်စားရတော့ဘာလဲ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 ဘာလ
ကျောင်းရရဲ့စာပြပါဘာလဲဒါတော့11တန်းပါဗျာခဲဒီဆိုတော့ကျောင်းတိုက်စာပြပါလေအာလူပါအာလူပါအဲ့ဟာဟာဘာမှမနှောက်ရှင်းဘူးလားဟေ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 း
ก็ได้ดีแต่ไม่ใช่ด้วยเพราะว่าเนาะเออนี่ก็ได้ปีนเนี่ยด้วยไม่ใช่ป่ะเนาะนี่ก็เนาะเออเอาได้ก็จะทําเปลี่ยนจริงๆเลยเนาะกูเนี่ยยับขึ้นไปเลยโอ้ยครับเสร็จมา 三那么吧，喏。站对吧？哎，我们那张没。哎，咱们三个过来一下，喏。三那么吧。哎哎，好嘞，好嘞，嘿嘿。好嘞，别弄。嘿，再三个。那龙华肉，别过。 来吧，来，下雨吧，满地的满地的，那你太牛了，啥你这个，太牛逼了，哪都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 ，
Okay, don't stop it, no?
ก็ไม่ได้ดีเลยเว้ยอะไรจะแล้วไม่เข้าพี่จ้าเว้ยอ๋อนี่มันไม่ใช่หรอกเดี๋ยวกันพูดไว้ซะนะจ้าเราจะเสร็จเสร็จแล้วเนี่ยเจ้าเราจะทำสักวันเดียวสักวันมาสักวันมาเอาหมดสักวันมาเสร็จมาเพื่อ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 เพื
လဲပါဖြစ်သွားပြီကတော့ဖြစ်သွားပြီကတော့ဟုတ်ပါဟုတ်ပါဒီကလုံးတော့ဘာကြီးကြာကျန်ဆိုင်မှုကတော့မြင်တွေ့ရတဲ့အတိုင်းပဲပြင်းထန်နေတာတွေ့မြင်နေရတယ်နော်เลยไปมาเลยไปมาครับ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 คร
11 point, ma? 11 point, ma?
National Poem of Poe, you know, Adam is a cheap way to get right through a same beer lunette, a same beer lunette, we cut out it, poor idiot, no? Get you well, and the president of Bambi, but I have poor, you know? And all those things, no shall you call it, poor. ก็ไม่ได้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 ไม่
ဘက်ကတမတ်ပြန်လေသွားပြီကောင်းပါလေကနှစ်သင်းလုံးနော်မှတ်လိုက်တယ်မှတ်ကြော်တယ်မှတ်လိုက်တယ်မှတ်ကြော်တယ်မှတ်တူးတယ်ကျော်ပိတ်တက်ကလည်းမြတ်မြတ်တော့အားပေးပါလေကနော်ကဲပွဲပြန်ဆက်ပါလေကဲကောင်းလိုက်ပါလေထိုးပါလေဒီဘက်ကတော့ point မှာဘောဘောကတော့တက်မှာနော်လဲပေးပါไหวมาเลยไหวมาเลยเลเวลป่วยมาเนาะจองได้เลเวลป่วยมาโอเคครับเนาะเนี่ยสิกูก้าวได้เลยอ่ะเนาะชื่อสิกูอ่ะเสียกูสิกูเนี่ยเสียเนี่ยเนาะเราต้องเอาสาเปียเลยยัดชื่อเนาะยัดกูสิกูอ่ะดีครับโอเคครับเอาล่ะชิ้นตัวมาเลยตัวนี้กูได้เป็ดแกยัดลงมาป่วยเลยเนี่ยป่วยเลยเนาะเจอมาตาเลยมาเนาะ ကျွန်တော်တို့15မှ17မှနဲ့ကြောင်းတိုင်းမှန်သေးတော့အနာရရှိသွားခဲ့ပြီဖြစ်ပါတယ်ကနော်နောက်ထပ်စပွဲကောင်းလေးများရှိရင်ထပ်မှပြောပေးပါမယ်နော်အားလုံးပဲကျေးဇူးများကြီးပါတယ်ကျွန်တော်တို့ကြောင်းတိုင်းသံသာမှ17မှနဲ့ကြောင်းတိုင်းမှန်သေးတော့အနာရရှိသွားခဲ့ပြီဖြစ်ပါတယ်ကနော်နောက်ထပ်စပွဲကောင်းလေးများရှိရင်ထပ်မှပြောပေးပါမယ်နော်အားလုံးပဲကျေးဇူးများကြီးပါတယ်ရှိပါတယ်ကနော်